ဒီဝတ်ချံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့ဒါမဟုတ်ပါနဲ့သဘာဝတီထရီနဲ့ဝတ်ချံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်သနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ချံနေလုံးဝမရှိတော့ပဲโอเคသွားပြီမာဆီရီမြန်မာနိုင်ငံမှာပထမဆုံးအင်ရှင်ဖြစ် Mr. Tourism World 2017ပွဲနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုနိုဝင်ဘာလ30ရက်မှာပြုလုပ်ခဲ့ပါတယ်။ဒီပွဲကိုစီစဉ်တဲ့သူကတော့တရုတ်ဆောင်အုတ်ကာမင်းမောင်ဖြစ်ပါတယ်။ဒီပွဲသိစရာတကယ်ကောင်းရန်ကြိုက်တယ်။ဟိုဟာလှုပ်ရှားရတဲ့အများကြီးပဲအခုချိန်လည်းမပြီးသေးဘူး။ဆိုတော့ဆက်လုပ်နေသေးတယ်။ဒီပွဲမဆိုင်ကတော့ရုပ်ရှင်တကားရိုက်တယ်ပေါ့ပြီးတော့ fashion show လုပ်တယ်လောက်ပါပဲ marketing ရိုက်တယ်။အခုတော့ဘာမှအောင်မရိုက်နိုင်သေးတာဒီပွဲပြီးသွားမှပဲကျွန်တော်တခြားလုပ်ရမယ်။တောင်ဝင်းနဲ့တအားကြီးတော့ဟုတ်။ sexy စံစံဓာတ်ပုံတွေရိုက်ကူးလေးရှိတဲ့အုတ်ကာမင်းမောင်တယောက်ချင်းစော့လေးစော့ထရှိတဲ့အပြင်ချင်းကစားနီးစာဟုတ်ပါထုတ်ဖို့ပြင်ဆင်နေပါပြီ။ချင်းတအားစော့ပြတဲ့အခါမှာအေးချင်းကစားနီးစာဟုတ်လည်းထုတ်ဖို့အစီအစဉ်ရှိတယ်။လို့ထုတ်တဲ့လူတယောက်ကလည်းသူများတွေပုံမှန်လည်းဟို inspire လုပ်နိုင်တဲ့ပုံစံအခြေအနေတစ်ခုဖြစ်မှရမှာဟုတ်ဂျင်းစာအတိုင်းတော့အတူတူပါပဲတကယ်တမ်းကျတော့ကစားနည်းအားလုံးအတူတူပဲဒါပေမဲ့ကျွန်တော်ကအမားနေခြင်းကိုလေ့လာနေသေးပဲဒါပေမဲ့စာအုပ်ထုတ်ပါဟုတ်အုတ်ကမင်းမောင်ရဲ့အခြေရေးကိုမေးကြည့်တဲ့အခါမှာတော့အခြေရေးကိုအာယုံစိုက်မထားသလို long distance ဆိုတဲ့အပေါ်မှာလည်းအယုံကြည်မရှိဘူးလို့ပြောပါတယ်long distance လို့ပဲပြောရမှာပေါ့ဒါပဲလေလောဆယ်မှာအခြေအအောင်ဆိုင်တာပေါ့ကိုမြန်မာနိုင်ငံမှာပြန်အခြေစားဖို့လည်းစူးစမ်းနေရော long distance ပုံမှာလည်းကျွန်တော်အယုံကြည်မရှိဘူးမချိဘူးလည်းမဟုတ်ဘူးချိန်တိုင်တော့နိုင်ငံကမှာပေါ့လေတော့ဆိုတော့တရားဖဲလည်းမဟုတ်ဘူးဘေးနားမှာလည်းမရှိဘူးအဝေးမှာတော့ရှိတယ်ဒီလိုပါပဲတော့အလုပ်ထဲမှာပဲအယုံဆိုင်တာလေကျွန်တော်အခြေမရှိဘူး